ไปแล้วเมียนว่าอยู่อ่ะจบเต็งเก็บตองผิดไปพี่ขอน้องตาด้วยอ่ะเนาะโอเคครับดีมามาดีช้าสังหาไปมาวินดีกว่าช้าสังหาไปมามีดีวินดีมาวินดีกว่าดีแล้วเนี่ยดีกว่าเนาะ 哎，过来嘛，把片里面没得，蛮老外多的，我们再给他们一下。别别了，我们要滚嘛的。你别干吧。这里都。好嘞，好嘞。哦，走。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 
Hey, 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 hey,
的灯敲灯他别打比别鬼不别个三人敲灯快读吧明天阿天你看见了一把阿贝们我拉没赢的你们看到的碰着了啊光了吧读快好的好的老那边我不看见你们啊这些人超人比你们这些人我看见你们啊李姨这些人超人这些人超人读快啥贝们抱走你哎哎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 哎滚滚呢滚不了给他的妈的没表呢别管别让你靠没有压力你是吧对对吧对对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 对这边住吧哎呀我告诉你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 我告谁说的吧谁说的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 谁这边六吧哎六吧好的各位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 不会的不会的别都没有我不会的天涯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 OK, 就是这样，李万英。来，出发。恭喜恭喜！我给嘛有这家店呐，年年摸着，恩熙喏，年年摸着的，就那比标没。看老几多啊，都是他们都，年年摸着恩熙的。哦，这个路里啊，这样那样，这么看见了，离开了。啊，加什么？加加，这么看见了，就那。
这这地方。Do night.阿贝呀，关心嘛，家娃，湖南那隔离的可大，这样那叫阿贝呀，咕噜，别在那里叫做，在路里啊，在阿妈背景下头的。嗯，谁给我们扒肉？这个谁们扒肉？哦，就那路呀，路买地来买的。包呢？哇，包的呀，包的包的哇！你那包呀，来接着了包的。包的呀，对的。好的，年年木别几百票了木，年年木话就那那一样看那个里吧，就那表里压的，年年木要困难户，我都那里表，那年年木都你不你要搞的，不然咱们嘛表里压的里边。丢了吧别，好的阿哥物业业阿伯买了这张便宜多嘞，哦，谁来讲是你捡便宜吧兄弟？好的，下台，喏，大家你下来，阿罗伯，你家亏不？我不敢提喽。哪位？这里的呀，罗爷，不哇哦，土家的，我们家的，谁你家？杨铁木啦，大伢那不？哎。One two 吧。嗯。你好呀，哎喽，买这六的八来，就那个阿门比王呀，他让那个色色的，谁来的嘛？好的，谢谢阿里巴爷。就那，俺爷不，爷侬还表哥了不？不得呀，不得讲你呢。哦，牛家、你家都行。就那，听老家几点话的？嗯。嗯，那里嘛，那里偏，都来都办，过来不办，都老家自己在那好了。嗯。全没被晒了，哥。好的。冇变出几万喏。好的 ，one two。好的，你个里头也讲的，里头也谁讲的呀？咱留意的吧，留意片谁讲的？对，来了，又来钱了。好几路跑了，关键，他提供那个新得的调料。哇，怪物耶！我嘛，这又没得白的，就新的白，我做啥子？好的，得白的，这个么八零五元，真的。就那路地老家做呀，这样嘛，好收没收的？人家表演呢，看你呀嘛，好生意。前头嘛，先别在那点打吧，安平，比如北呀，路里别在那点。滚北呀。嗯，滚北呀。好个吧，会叫你要人捧出来吧。Three, one, three. Maudi Manjaro, you might bong some, you might bong some, you're good. What's your name? Hello, Kitty. Not only.
လူမိုင်းကလူမိုင်းပုံစံမျိုးပြောတော့ကျွန်တော်တို့ချင်းလောကမှာတော့ကျွန်တော်တို့တွေကပါအောင်ဖြစ်အဲလူမိုင်းချင်းတွေ့တဲ့အခါကျမခံစားနိုင်ကြဘူးလေမခံစားနိုင်တော့တယောက်နဲ့တယောက်အဲ့လိုဖြစ်ကုန်ကြတာပါကျွန်တော်တို့ကတော့လူမိုင်းပြောပြောလမ်းပေးရတရောင်းသားပြောလဲဒီတိုင်းပဲလမ်းပေးရတရောင်းသားလား၁၀တောင်ဒီတိုင်းငိန်ခံနေမှာလူမိုင်းဆိုရင်တော့ကိုစိုးတာပေါ့အဲလာမယ်ဗျမဟုတ်ဒါတွေကဒီလိုတွေ့ရတော့တချို့ကလိုက်ကိုပိတ်ပါအားရတယ်ဟာ42ကောင်းပါလေဗျာဟိုတူအကုန်လုံးဘာဖြစ်လဲချင်းမွေးမှန်ဘာဖြစ်လဲဆိုတော့အကုန်လုံးပြတာပဲကောင်ဟိုတခါဒီခိုးတော့ကလည်းကျွန်တော်လိုက်ကပြက်သွားတယ်ပြက်တယ်ဆိုတာဟိုဟာလိုင်းကြောက်မကြအနေတိုင်းလွင့်ပေးနေမှာအဲ့မှာဘာဖြစ်လဲညာဖြစ်လဲအကုန်လုံးသိရမှာလေဒီနောက်ကလို့တရင်အမောင်ဖုံးတဲ့ခေတ်ကကုန်သွားပြီညင်ညံ့မှုတော့မင်းတို့ကအိမ်ငွင်းမှာနော်ညင်ညံ့မှုမင်းတို့ငါပြောတာမင်းအုံနောက်ရှိတယ်လူမင်းတို့ကောင်းလေသုံးစားမရတဲ့ကောင်မင်းပါတယ်နောက်ပိုင်းကျရင်အကောင်းပြောတာမဟုတ်ဘူးကိုကွင်းမှာမင်းတို့ကွင်းပိုင်ရှင်ကိုအားနာတယ်မှန်တယ်လေအဲ့လိုတရားနဲ့တရားစကားများပါလို့မှာလေအခုလူကအုံနောက်ရှိလို့ပဲလို့သူပိုးရှိသွားပြီဗျအမတ်ကတော့ကောင်းတယ်ကွာစကားဒီလောက်ကမထိန်နိုင်ဘူးဖြစ်နေကောင်းတယ်ကွာဒီလားအဲ့မျိုးကြောင့်လက်ခုပ်တီးဒါတကယ်ကောင်းတဲ့လုံးဒီလုံးလေးကိုလက်ခုပ်တီးတကယ်ကောင်းတာဒီလုံးကဒီလုံးကောင်းတာမဟုတ်ဒီအလုံးတိုက်သွားတာကောင်းတာပြောတာဒီလုံးကောင်းတာကိုပြောတာမဟုတ်ဘူးဒီလုံးတိုက်သွားတာကောင်းတာအဲ42ဒီလုံးတိုက်သွားတာလူငယ်လေးတွေကောင်းတယ်ကွာ3 4 5 2ပါအမကြီးပါသူကသူဖိုက်ပါကလေးတွေမှာနည်းနည်းချိန်ကြောက်ပလက်ရှာများပါပြီဗျဟုတ်တယ်ကိုအောင်သူရည်အကုန်လုံးပေါ့နော်ကျွန်တော်တို့ဟိုဟာချင်းသမားတွေပေါ်တော့လုံလို့ရတယ်ဖြဲတာပြူတာကြီးအဲသူတို့ချင်းချင်းတွေ့တဲ့အခါကျတော့ဖြဲတာကြောင့်ဘေးကလူတွေကဟိုဟာကောင်းလိုက်တာကွာကျဲလို့မရတော့ဘူးလေချင်းချင်းကြတော့ไอ้ไหลตัวไอ้ไส้ๆเนี่ยคือไส้ๆยาลาเลยโอ้สาเปดิซ้ายลงยาเอาลงลงต้องเลยว่ะกุชิฮะ2ลงอ่ะปกติฉิมหมดหรอลูกအလုံးပေါ့ဒါမျိုးမဖြစ်အောင်ကျွန်တော်တို့ချင်းလောကမှာတော့အဲ့လိုလာမဖြစ်သင့်ပါဘူးဗျာဒါမဖြစ်ဟိုဖြစ်ပြီးတော့ဟိုကလောက်တာမကောင်းဘူး